ကျွန်တော်တို့နိုင်ငံလုံးကကြည့်ရှုအပင်းနေကြတဲ့ပြည်သူများအားလုံးမှာဒီကနေ့ညမြန်မာစကော့တလန်အစည်းအဝေးကိုကြည့်ရှုဖို့အတွက်အစီအစဉ်ချင်းနေကြပြီလားဗျာရင်ခုန်စိန်လုံးရှားဝင်ကိုရှင်ရေးရွေလေးပေးတယ်မြန်မာစကော့တလန် Yes. Thank you. No, Gigi ba. Sorry. ပြည်သူများခင်ဗျာဒီနေ့ညရှင်မြိုင်နဲ့ပြိုင်ပွဲဝင်နေတယ်မှာလဲမြန်မာတိုင်းနိုင်ငံလုံးအတွက်ချောင်းလေးကြောက်ပါလာမယ်ငွေကြေးပွဲတစ်ပွဲချက်ပေါ်လာနိုင်ပါတယ်ဒါပေမဲ့သူတို့အနေနဲ့ဒါလေးကိုတော့ကြောက်ဖို့လိုပါတယ်ဗျာ မှန်ပါတယ်ပြိုင်ပွဲမှာတူဦးကစုစုပေါင်းအချိန်2မိနစ်ရရှိပါတယ်ဒီအချိန်2မိနစ်အတွင်းမှာငွေကျယ်ဖို့အတွက်ဖြစ်လာနိုင်မှုဆိုတော့ကတော့သူတို့ရဲ့ပေါ်ဖော်မန့်တွေကိုဒိုင်လူကြီးမင်းအနေနဲ့ပရိသတ်များအားလုံးရဲ့ရေဘက်ကိုဖန်ဆန်းနိုင်မှုအရန်ကိုအရေးကြီးပါတယ်မှန်ပါတယ်ခင်ဗျာဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ပြိုင်ပွဲဝင်တွေကသူတို့မှာရှိတဲ့ talent တွေကိုအကောင်းဆုံးချပြနေကြတာပါ Yes ရေးသက်ကြီး ရောရပ်ပွင့်ပြန်ပါပြီခင်ဗျာဘယ်ပါပါပြီခင်ဗျာဒါဘာလုပ်မလဲဆိုတော့အေးNo ba. Yes ba. အခုချိန်ကတော့ကျွန်တော်တို့ရဲ့ပြိုင်ပွဲဝင်တွေအတွက်သူတို့ဘဝကိုပြောင်းလဲစေနိုင်မယ့်အချိန်ကိုကြားရောက်နေကြတာဖြစ်ပါတယ်ခင်ဗျာ။ရေသနာအားလုံးပဲကြည့်ရပါကတော့မြန်မာစကော့တလန်ဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါမြမစကော့တလန်ရကြိုးဆိုပါတယ်ဘလို့တလန်နဲ့ရှင်ပြန်ပါလဲဟောကျွန်တော်ဆန်စီနဲ့ဒန်ဆာတို့မျိုးပေါင်းထားတာကောင်းပါဟာလှုပ်လိုက်လားဒီအရန်ခါနေကျွန်တော်ကြည့်ရတာဆင်မပြေတော့ဆက်စီသေးစကလုံးတော့မှအများကြီးမျောလိုက်တာဒီနေ့တော့ no ပါ Honestly sorry ပါ no ပါသင်ကောင်းပါဦး no ပါ no ပါတိုင်းမင်္ဂလာပါမင်္ဂလာပါတာတာရှင်ပြန်တော့ကြည့်အောင်နော်
င်းတပေးလေးတော့နည်းနည်းလိုအောင်ပဲထည့်ပါဟုတ်ကဲ့ကျွန်တော်မှစပေးရှိတာရှိဘူးအဲ့ဒါ yes ပါ yes y e s yeah ငါ့ကိုဒီမှာလည်းအားလုံးဒါလေးမင်္ဂလာပါခလာပါဟုတ်ဒီနေ့ကဘာလို့ပြန်มาလဲဒါအကာအကာဩကမှာဗောအသသဒီဟာနဲ့ဆိုနှစ်ခါရှိပြီเนาะအကဲအဲဥပမ်းပြီးရနော်ဆရာလေးနော်ဟုတ်ပါပြီဒါဆိုတားရဲ့ဒီလှပတဲ့ဝတ်စုံလေးနဲ့တားကတာလေးကိုမမတို့အားပေးမယ်เนาะအကဲဟုတ်ကဲ့ရှင်ပုံစံမျိုးစုံပေါ့နော်သူဒီမနစ်ကတည်းကတော်တော်ကြီးဆောက်ပါမူဒီကောင်ကတော်တော်ကြီးတိုးတက်လာတယ်အသက်ဘယ်လောက်ရပြီအသက်18နှစ်ပါရှင်ဩ18နှစ်ဟုတ်ကျမကလည်းဒီပွဲလေးပေါ့နော်ဒီမိမာကော့တန်လင်းကိုရန်ကျေးဇူးတင်ပါတယ်မသတ်မိမဲ့စွန့်နဲ့ကျမတို့ပေါ်ပြခြင်းဟုတ်ကဲ့ကျွန်တော်သားအကြီးကလည်းအဲ့လိုလေးပဲလေအဲ့တော့တို့ဒီကလေးတွေမှာတို့လိုကလေးတွေမှာဒီလိုမျိုးစွန့်ရည်ရှိဖို့ဆိုတာတော်တော်မလွယ်ပါဘူးကျွန်တော်နားလဲပါတယ်အဲ့တော့ဒါတကယ်ကိုထူးခြားတဲ့ talent တစ်ခုလို့ကျွန်တော်ယူဆပါတယ်နောက်ပြီးတော့ဒီကလေးရဲ့ကြိုးစားအားထုတ်မှုဒီကလေးရဲ့ဝါသနာကိုကျွန်တော်တို့ရည်တော်မြောက်ပေးရမယ်လို့ကျွန်တော်ဒီလိုပဲယူဆပါတယ်ကျေးဇူးတင်ပါတယ်ဘာသာအပြုံးလေးကိုအရင်ချက်တာပဲတစ်ခေါက်လောက်ပြုံးပြပါအောင်ဆက်ဆရာလေးနော်ပြောတော့ဆက်ချင်ပါရဲ့ကောင်းတော့ဒါအတွက် yes စာပေါင်းများစွာ yes ပါမမွေသူရမ်းပျော်နေတယ်ဒါရမ်းပျော်နေလားဟလားပိုပျော်အောင်ပြောရမလား yes မာလေတကယ်ကိုကြည်ချင်းနဲ့လက်ကြီးရင်ထဲကနေပြီးတော့ yes ပါ yeah ကျေးဇူးတင်ပါတယ်လာပြီးတဲ့အတွက်ကျွန်မလည်းကျေးဇူးတင်ပါတယ်ရှင်ပမာလူတွေအတွက်ကတော့ဒါထူးခြားတဲ့ talent မဟုတ်ဘူးပေါ့ဟုတ်တော့ဒီလိုမျိုးကလေးတွေအတွက်ကတော့ဒါလုံးဝထူးခြားတဲ့ talent ပဲဟုတ်တော့ရှိတဲ့ငယ်ရင်းနဲ့ဒါသူတို့လုတ်သွားနေတာဒါသူ talent မနေဘူးဒါရွေးတော့မဟုတ်ဘူးနော်ใช่เปล่ามันก่าว่ะก่าว่ะเสียหายดิตุ๊ตุ๊ตุ๊เนี่ยล้องเนี่ยตุ๊ใส่เต็มมาดิอะไรอกุย้อนเนี่ยดิตะตาเลยใช่ๆย้อนเนี่ยเนาะครับทีนี้ทีอูสะล้องอ่ะนี่พี่รอเยส4ล้องไปไล่แต่คามาอะไตไม่ติกูเปียวชินมีบาเดญาติยินจีหมู่โถ่งๆพี่รอปုံมันหลูฤเนี่ยจม้ารัวဝင်ยောက်ရှင်ပြိုင်ခွင့်ญาติด้วยอารมณ์ของเยซูติมมาเลยสิချူရရပြောတော့ညနေကတော့လိန်တာပေါ့လိန်နေဆိုရင်လည်းဒါလည်းပညာပဲပညာရဲ့ပုံစံချိန်ချိန်မှမရဘူးပြီးတော့ဒီအလေးချင်ပြီးတော့ဒီမျက်လုံးကရေးချက်ပေါ့နော်လက်ကလည်းမြန်လက်ကအဲ့ဒါလည်းတော့ဒီသူတွေကလည်းရုပ်ကြည့်လို့လည်းအလုပ်ထွက်လာတယ်ဩော်ခုနကဒီကဘာဘာမှမပြတ်သွားတာဆိုတော့ဆိုးပါအဲ့လိုမျိုးပြောပြမှုကလက်လည်းပြရမယ်နော်ခုသူတို့ရဲ့ဒီအမှုရာလေးပေါ့နော်အဲ့လေကျွန်တော်ပို့ပြီးတော့ချစ်ချစ်ချင်းပေါ့နော်ချစ်ချင်းဖြစ်သွားတယ်
mah jono cuding kaman thare usar kuisi. Ha, udih sih mah kena thara mah. Jono mah mah tongje sih. Ayam mah aje mui usar sih, no. Cai de nace yubi. Cai de nace yubi mah. Cerita lagi mana? Ada. Hari mah cerai cai mah. Hobi. Mau. Mau zoin. แต่ยี่สาเรียบอะเดี๋ยวมาดูว่าหมกหมกเท่าไรใช่เด้นั่นใช่ยี่บีแล้วก็ยี่กว่าหมกไอ้นั่นใช่เรียบมาใช่เด้แต่ใช่ยี่บีอ่ะใช่เราหลังจีอ่ะอ่ะโอเคไอ้ยี่อ๋อยี่อ่ะส่วนอะไรอ่ะอ่ะลูกจ๋อลูกจ๋อจีเนี่ยอ่ะจีเนี่ยมาจูดิ้งคำอะไรเราจะใช่อะมาเย่ อ่ะมาหนีเลยบ่อ๋ออ่ะได้ไหมเนี่ยเนี่ยเลี้ยงเสียก็เพียงรู้ยังฮัลโหลแล้วพี่เอาเช็ดดีเลยได้ไหมที่มาคุ้มมาบูดจังอ๋ออ่ะส่วนคุ้มมาดูบ้านเลยอ่ะรู้จ๊ออ่ะน้องแท้มาเปลี่ยนมีอ่ะได้ไหมมาเอาแล้วพี่เอาเช็ดดีเลยได้ไหม ชาวจีนใช่ไหมอ๋ออันนี้จอยดีแล้วเขาโดนโนวะโนวะโนวะเนาะดีแล้วเขาโดนโนวะเนาะตาเอ็งเอาวะยามาสก็ตันเลยชูสุวาเร่เพชรดุริกันเลยบนยามเย็นแล้วพี่อารามิตใช่ไหมเอ้ยเข้าไปเลยตายมีเนี่ยปีนี้สวยจีเอาเนาะจูดิชาวจี บ๊อบเป็นช่างสีโอเคอาม่าเลสโซลี่ขนาดเราเอาลุยมาแล้วมั้งดีโอเคยังเป็นเนาะเขาเป็นยังเป็นมาปะอ่ะเดี๋ยวเลสโซลี่เนี่ยเนาะมีอะไรบ้างดีจู่อ่ะเชลล์เซบีบ้าเซฮูมูฮูดีบ๊อบเป็นเลยดูมาขนาดเราเท่าไหร่เอาเสร็จปะโอเคเสร็จเนาะดีบ๊อบเป็นเนาะดูมาขนาดเนี่ยทำไหมแล้วส่วนนี้ดีจู่จะเนาะดีเลน่ามาทาอะไรไหมเนาะโอเคดีเลน่ามาทาบีโร่เอาสรุปเช่นเดี๋ยวว่าคิโลเมียบ้ามาเชลล์ ช่วยดีป่ะช่วยรู้ยากเลยน้องว่าไม่เอาไม่เอาไม่เอาสุดหรออาม่าเนี่ยพี่ว่าที่โจ้ที่แบบการเป็นบัลลังก์ในการนี้ป่ะเป็นบัลลังก์ในการอาม่าเนี่ยพี่ว่าเลยทำไมเป็นบัลลังก์ในการการว่ารู้สึกรู้เช่นบาลูมาเลยสุดหรอที่มาจะน้อยเอ๋ตัวบ่เอาพ่อหนี้เช่าพ่อหนี้ยาเอ๋พ่อหนี้ดีกว่ามาเช่าไปก่อนอาศัยยาไปที่บ้านเนี่ยพี่ว่าจะเช่ากันไม่ได้ป่ะ อ่ะอาม่าเนี่ยพูดว่าเล่นเนี่ยเช่าที่ว่าแค่เราไกลไม่ได้ป่ะวันทูที่ว่าดีแล้วส่วนดงว่ามันเท่าไหร่เนาะเยสส์หนึ่งนะทางจีอาเน้นเนี่ยเยสป่ะเยสป่ะเก๋ไปแต่จีเยส มิงลาวานี่เลยมิงลาวานี่เลยเก็บยาเนี่ยไม่สับพี่บอกเปล่าฉันนั่นแหละไม่สับพี่ว่าโอเคไอ้ดอกเป็นเรื่องมือจริงเปล่ามาเลยฉันนั่นไม่เล่นเปล่าโอ้ยแดงลูกจี้ยาไม่เล่นปีนี้เนี่ยตัวตัวลิมเซนเอาไว้จะรับยาตัวนี้มาแล้วไอ้ดอกนี่เล่นนี่เนี่ยเอาทุจริตมือยาอยู่รู้ไหมเนาะโอเคป่ะแกงเอาไว้สิแกงเอาไว้ดีป่ะเนาะเอาไปเลยมิงลาวานี่เลยมิงลาวานี่เล่นนั่นไม่เจ้าว่าฉันนั่นไม่สับพี่ว่า อีเซพิวโอเคอีเซพิวนี่เลยพี่อะไรแต่ทำเราสิบีเนาะฉันน้องงานเนี่ยเราดูสิบีเนาะงานนี่สิบีอันนี้เลยพี่แม่ก็กะกูรู้อารมณ์ภาษาฮานาพี่ตัวบูดอามากันอ่ะฉันน้องจู้จ้ามาวะโอเคก็รู้ภาษาพี่น้าแม่โอเคว่าฮะทำไมถึงสับยามาฉันน้องฉันน้องเงี้ยเรื่องว่าภาษาเกเรอยู่เลยเนี่ยฉันน้องยังสับยามาโอเคฉันน้องหูพม่ามาพี่อะไรมาอันนี้ส่งฉันน้องที่เอเลียว ที่น้ำมาฉันเอาเงินชาร์จมาไหมพี่อากูมาซ่าเข้มมาเลยฉันเอาจูชาร์จมาพี่อากูฉันเอาพี่อากูมาเลยที่เอาลงมาที่บ่คือฉันเอาซ่าอยู่ยามาฉันเอาคุณอาพี่เอาตัวไปฉันเอาเงินเรื่องว่ากระซ่าเลยตรงนี้ส่วนฉันเอาลงที่บ่เว็บบี้บรอมาพี่อามีอ่ะก้องพี่อามาลงไหนเนี่ยตรงมาที่เราว่าเช่าเนี่ยฉันเอาตรงนี้ตรงเชียฉันเอาทะเลอีกเที่ยวทะเลเที่ยวอะไรเข้าไปเที่ยวไปไหนฉันเอาพาลงเลยพามาไม่ลงขนาดลิเวอร์ซอนแล้วพี่เอาเช็ดดีเลย
ရှာကြည့်တော့လုံးဝမရှိပါဘူး။ဟောကျွန်တော်မှောက်ပြပါမရှိပါဘူး။ကြိုင်ထားရလို့ထင်တယ်။လုံးဝမရှိပါဘူး။ဟုတ်ပြီဒါဆိုဒါကျွန်တော်
ကိုယ်တိုင်မှွေထားဖြစ်တဲ့အတွက်ကျွန်တော်လုံနိုင်တယ်လို့ထင်ပါလိမ့်မယ်အဲ့တော့ဥပ္ပိယဒါလေးကိုမှွေပေးပါဦးရပြီလားမသိဟုတ်ဒေါက်တာဥပ္ပိလောက brand နဲ့မှွေထားတဲ့တုံးလေးဒေါက်တာဥပ္ပိကိုယ်တိုင်မှွေထားဆိုတော့ကျွန်တော်လုပ်ဖို့ကတော့ခက်သွားပါပြီဒါပေမဲ့အဲ့ဒါကိုလည်းကျွန်တော်လိုပဲထည့်လိုက်တယ်ခဏဆောင်းလိုက်လက်ဖြောက်တည်ထုံးစံတိုင်းပါပဲကျွန်တော်တုံးလေးကလုံအောင်အညီတိုင်းပဲဖြစ်သွားပါဟုတ်အရန်အော်ဖို့ကောင်းတဲ့ပြောက်ပါဒါပေမဲ့ဒီဒုတိယတုံးမပေါ့ဘူးဆိုတော့ကျွန်တော်မဟုတ်ဒီကြီးရပြင်းနေမှာဆိုလို့ကျွန်တော်နောက်တာပါဒါပေမဲ့ကျွန်တော်ဒါဥသိကိုယ်တိုင်စိတ်ကြိုက်မှုထားတဲ့အတုံးကျွန်တော်အကောင်းတိုင်းပြန်မလုံးနိုင်တာတော့မဟုတ်ပါဘူးဒါကကျွန်တော်ကစရှင်လို့လဲလိုက်တာကျွန်တော်ပြောက်ကစပြခရာသတိထားမိလားမသိကျွန်တော်ဒီအိတ်လေးတိတ်ပြေးထားပါတယ်ဥတီစိတ်ကြိုက်မှွေထားတဲ့ဒီအတုံးလေးကကျွန်တော်အစဟရာချုံမှွေထားတဲ့ဒီအတုံးလေးနဲ့လုံးဝကွက်တိသွားညီမယ်ဆိုဖြစ်နိုင်ပါမလားဘလို့မှမဖြစ်နိုင်ဘူးเนาะတိုက်ခိုက်မှုဆိုတော့ကျွန်တော်ညနေပြန်တစ်ခုလောက်တော့ဖြစ်နိုင်ပါတယ်အားလုံးတူတော့လုံးဝမဖြစ်နိုင်ဘူးဟုတ်ပြီဒီမှာအိတ်လေးတိတ်ရှိရယ်ဒီအိတ်ထဲမှာလည်းဒါလုံးလေးတစ်လုံးပဲရှိရယ်အထဲမှာဘာမှမရှိဘူးကျွန်တော်ကြည့်လိုက်အောင်ဒါကျွန်တော်ချုံမှွေထားတဲ့အတုံးဒီမှာဥပီမှွေထားတဲ့အတုံးပါညနေပြန်တစ်ခုလုံးဝတူပါရယ်နှစ်ခုတူပါရယ်သုံးခု4ခု5ခုလုံးဝ6ခုလုံးဟုတ်ပါပြီဟိုဒီထက်ပိုကောင်းတဲ့နေလေးတစ်ခုထပ်ဆန်းကြည့်ပါဦးဒါဥသိမှွေလာတဲ့အတုံးဆိုတော့ကျွန်တော်ကိုယ်တိုင်မှွေရမှာတော့ကျွန်တော်ဘလို့မှကိုပြန်ပြီးကောင်းအောင်လုပ်ဖို့ဆိုတော့အချိန်တော်တော်ယူရပါမယ်အဲ့တော့ကျွန်တော်ချန့်စ်ပေးရတဲ့ကျွန်တော်လက်တစ်ဖက်ထဲနဲ့4စက္ကန့်နဲ့ကျွန်တော်ရအောင်ပြန်ဆက်ပြပါတိတိတုံးလေးပြည်ပြီ Okay Okay စပြီ1 2 3 and 4ကြည့်ရတယ်ပါလေကျွန်တော်တို့မြင်ပြီးတော့တင်းနေတဲ့ကိုယ်ကျွန်တော်ကရှင်ပါလေအဲတာတော်ပါတယ်သူများမပြဘူးတန်းဒီဒီမှာတော့မပြဘူးသေးဘူးပေါ့နော်အဲ့ဒါလေးပြသွားတယ်ဒါပေမဲ့တာစိုင်လေးရှင်တော့ပို့လှတာပေါ့နော်ဒါနည်းနည်းစိတ်မောနေလောတာလေးနည်းနည်းရှိတယ်အဲ့ဒါလေးဖြောင်းလိုက်ရင်တော့စိုင်လေးထည့်လိုက်ရင်တော့တာတော်တော်လေးကောင်းသွားမှာပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ yes no လေးပြောရအောင်ကျေးဇူးပြုကျွန်တော်ကြိုက်တယ် yes ပါအမလည်းသဘောကျပါတယ် yes ပါမမ၄စက္ကန့်ပြောပါ၄၃၂၁style လေးရတယ်နည်းလို့သေးရယ်ဆိုတော့ yes ပါ oh အကိုဘယ်နှစက္ကန့်အချိန်ပေးမလဲ yes လို့ပြောပေးဖို့အကိုအဆင်ပြေလောက်တော့ပါရေးလို့ပါညီအောင်နှစက္ကန့်နှစက္ကန့် okay yes yes four yes okayကျင်းရိုက်တယ်မှာဒီမှာတော့အဲအစားလုံးနဲ့တော့မပြိုင်ဘူးသေးဘူးပေါ့မပြိုင်ဘူးတည်းသူပြိုင်သွားတော့မူရနဲ့ထူးဆန်းလေးတော့ဖြစ်သွားရေရိုးလေးနဲ့တော့ဖြစ်စရာလက်လက်ကျက်ကို तू อ่ะဒီရာရဲ့ကျွမ်းကျင်မှုလို့ပြောပါအဲ့ဒါကတော့ကောင်းပပရိသတ်တွေကြည့်ရှုနေတာကတော့မြန်မာစကော့တိုင်းလန်လူရွေးပွဲကြီးပဲဖြစ်ပါတယ်မိမိရဲ့ကိုယ်ပိုင်စွမ်းရည်ကိုအကောင်းဆုံးချပြနိုင်တဲ့သူတွေကိုနောက်တဆင့်သို့ပို့ဆောင်မှုနောက်ဆုံးလေးကိုရောက်ရှိလို့လာပါတော့မယ်ဒိုင်းတွေကလည်းသူတို့တာဝန်ကိုထမ်းဆောင်မှုအစဉ်အသင့်ဖြစ်နေကြပါပြီတုံးရတဲ့အကွက်တွေကောက်ွက်တွေအကုန်လုံးကမိုက်ကဂျစင်ကာဝါရရှိမြတ်ကလို့တခါလေ2မိနစ်အတွင်းကိုကောက်ထည့်သွားတာနော်တကွက်မကျန်အရင်ကြီးတော့မိုက်ကဂျစင်တိုင်းတော့မဖြစ်ဘူးပေါ့နော်ဒါတော့မိုက်ကဂျစင်မဟုတ်တာကြီးတော့ဒါပေမဲ့တော်တော်လေးကြိုးစားသွားတာတွေ့ရပါတယ်ကဲ yes or no လေးနားထောင်ကြည့်အောင် yes ပါ yes yes ပါကျွန်တော်လိုလိုက်ပါမယ်
ကျန်စာပြောရကိုလုံးကဘာမဟုတ်ဟုတ်တယ်ဟုတ်တယ်အဲ့ဒါကျန်စာပြောရကိုလုံးကဘာဒီလိုဖြစ်ပြီးပါတယ်သမီးတို့ရေးတိကြလားလေတယောက်ကိုဆွဲမင်္ဂလာပါညီမညီမရမိုးဆန်တာပါကျွန်တော်နာမည်အရဆွဲလို့ခေါ်ပါတယ်တာနာမည်ပြည့်စုံရေးပါအဲညီမတို့ရဲ့အဖွဲ့နာမည်အရဆွဲ Let's get high right now. We don't give a damn about money. We're alive right now. Okay, can I? Family, please, don't be like that. Okay, okay. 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 Okay, okay.ဟိုသူများနဲ့မတူရဲပုံစံသူများမလုံနိုင်တဲ့ပုံစံမျိုးတွေကိုအားချပြခြင်းနဲ့အတွက်ဂျွန်ဘားတွေရောဒန်စာတွေအစွဲဆုံးပေါ့နော်အကုန်လုံးကိုပေါင်းပြီးတော့ကျွန်တော်တို့ရှင်ပြန်ရောက်အောင်ဖြစ်ပါတယ်။သုံးယောက်ပေါင်းဆက်တဲ့အချိန်မှာဘလို့အခြေအနေလဲဆိုအောင်ကြည့်ရအောင်။ It's almost time. 5 4 3 2 1By the way.Welcome back. ကောင်းပါလေမတူ क्वे ပြခြားနာတော့ဗောနော်၃မျိုးကိုပေါင်းဆက်တင်ဆက်သွားပြီးနောက်ဆုံးညညာလေးနဲ့နော် unity လေးပြသွားတယ်ကိုယ့်ရဲ့စွမ်းရည်တွေပြတာဒါပေမဲ့ရှုထားသေးတယ်လို့လုံးဝ 100% ယုံကြည်ပါတယ်ဗျာ Thank you ပါဟုတ်ကဲ့ပါကျေးဇူးပါခင်ဗျာအများကြီးပြောကြအောင်ရှင်းအောင်ညံ့ရပါစီပါကြည့်ရအောင်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါခင်ဗျာဆွဲတော့ဖွင့်Yes or no, not on Chia, no? Go on, eh, Pio Bao. Yada, she, yes, pa. Pinaru, Liza, let him take Amaya. Yes, pa. I'll give you an item, Maria. Sweet, Pina, tell Lamelo, Yunti, yes, pa. Give you an item, Maria. Sweet, come on, Lia, I am your lindy, the Chakapia, no?ကျေးဇူးများတယ်ပါခင်ဗျာ။အားလုံး yes ဒီလိုအောင်ရပါပြီဆရာ။တာဝန်ပူကြီးသွားပြီနော်။ဟုတ်ကဲ့ခင်ဗျာ။နောက်တစ်စင်မှာဒီတဲ့ movie mic တဲ့ creation တွေလုပ်ခဲ့ပါ။တာတာတာ။ဟုတ်ဆလာတယ်ကတော့လုံးဝတာဟုတ်ကလာတယ်။သူ့မျက်လုံးကမျက်လုံးတရားမတရားပြောင်းသွားစိတ်ဝင်စားစွာလုပ်တာ။ချွတ်ပြပါမချွတ်ပြလုံးဝမချွတ်ပြမချွတ်ပြ final ရောက်ရင်ချွတ်ပြမလား။
Jazz Garden 2000 something on a video channel to show. This is Jazz Audition 6 years Myanmar Garden line ကိုပြန်မဝင်အများစွာကတော့လမ်းလာနေကြပါပြီအတူကြီးတဲ့ပြန်မဝင်အမျိုးအစားပေါင်းစုံကစိုးစီမှာရှိတဲ့တဲလန့်ပေါင်းစုံကချပြဖို့အတွက်ကျွန်တော်တို့ရဲ့မြန်မာစကော့တဲလန့်ကိုလိုင်းအောင်ပြီးတော့မှရှင်းပြနေကြတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့စီမှာ ကိုရပ်ပစနှစ်ခုတောင်ချမှာသေးတယ်အဲ့တော့ဘယ်လိုမျိုးပြန်မဝင်အမျိုးအစားကကျွန်တော်တို့စီကကိုရပ်ပစကိုရရှိသွားပြီးတော့မှညမစကော့တဲလန့်ရဲ့ Hello, Mingla. Yes, ba. Nova. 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 Feels like you're all alone, stuck in these highs and lows, strapped in the merry-go-round and round in circles. Hey, Jan, Jan, me, Nyamali. Hello, how do you know? Do you know? Okay. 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 မင်္ဂလာပါသမီးနာမည်လေးရဲ့ဘယ်ဟာလာရှင်ပြိုင်နေဆိုတာလေးပြောပြပါဦးမင်္ဂလာပါသမီးနာမည်ဟာရှင်ဝင်းဖြစ်ပါတယ်အသက်ကတော့16နှစ်ရှိပါပြီပြုံးလွန်လာတော့ရှင်ပြိုင်ဖြစ်ပါတယ်ဒီနေ့မှာတော့တားတချောင်းဘဇက်ကိုက်ပြီးတော့အိတ်ပေါ်မှာရွဲလုံးလို့ခေါ်စတီလုံးတစ်လုံးတင်ပြမှာဖြစ်ပါတယ်ဒီမှာချိနေတဲ့ပရိသတ်တွေရောပြုံးလွန်မှာခြံငယ်သမီးရဲ့ပရိသတ်တွေရောရန်ကုန်မှာရှိတ
တော်တော်လေးကိုတုတ်တက်လာတွေ့ရပါတယ်တော်တော်လေးလည်းကြိုးစားလေ့ကျင့်ထားတဲ့သဘောရှိပါတယ်ကဲတော့ကျွန်တဲ့တန်ကြူကြီးတွေရေကွန်မန့်လေးတွေနားထောင်ကြည့်အောင်အဲ့တော့မမ်မိုးကစပြောပေးပါဦးခုအစင်မှာဒါလည်းအခြေခံအဆင့်လေးတော့တမီးပြသွားတာပေါ့နော်ဒီထက်မှကပြလို့ရတာရရှိသေးတာပေါ့နော်ကိုယ့်ရဲ့ talent ดูอยู่เสียบ่อะไรမျိုးนี่อกลงมาตะบี้ไปไหนเนี่ยไอ้ตัวแหละเจตสุดมาแล้วตะบี้ครับครับพี่เออช่วยเวสเบิร์ดโฮเทลนี้ดิพี่จะอ๋อกูมองๆนี่สับไปป่ะเราจะเซ็นจริงๆไปเลยเยสป่ะครับโมเยสป่ะนี่โอเคอม่าเลยอายอยอมเล่นทาไปได้จังเยสป่ะเยสป่ะดูอยู่เสียบ่ ကောင်းဆုံးရှင်းပြန်ခဲ့တဲ့အတွက်ကိုရောဂုဏ်ယူပါတယ်နောက်တစ်ချက်မှာတောင်းပန်ပို့ကြည့်သွားပြီအမိုက်စားပြန်နော်โอเคဒါဒါကျေးဇူးအများကြီးပါဘုရားတဲ့ဟင်းသပင်းသစ်ရဲ့အင်းလစ်သစ်ဆန်တူရိုက်ဘူကီပ်အွန်ဟိုးဒင်းယူကလိုးစ်တူဝီဝီယားရဲအရင်ပြောရဲ Scotland 2017 ကနေပြန်လဲကြိုဆိုလိုက်ပါတယ်
studio ထဲမှာရှင်ပြိုင်မှုစောင့်ဆိုင်နေကြတဲ့ပြိုင်ပွဲဝင်တွေကြန့်ရှိနေပါသေးတယ်။တချို့ပြိုင်ပွဲဝင်တွေကကိုယ့်ကိုယ်ကိုတရားရာခိုင်နှုန်းယုံကြည်ချက်ရှိနေကြပါတယ်။ဝိဒနာကြီးကဝါကလေးဆိုပြီးတော့ဟောအရင်အထိတ်တလန့်ဖြစ်သွားမယ်လို့ကျွန်တော်မျှော်လင့်ထားပါတယ်။ဒါပေမဲ့တချို့ပြိုင်ပွဲဝင်တွေကတော့ဘလို့ပဲဖြစ်ဖြစ်သူတို့အားလုံးကိုအတူတကွအားပေးလိုက်ကြရအောင်ပရိသတ်ကြီးရေ။မင်္ဂလာပါ။မင်္ဂလာပါ။မောင်လေးရဲ့နာမည်လေးနဲ့မိတ်ဆက်ပေးပါ။ကျော်နေအောင်ဟိန်းလို့ခေါ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။နာမည်ဆမ်းပဲကျော်ဟိန်းနဲ့နေအောင်နဲ့ပေါင်းတာ။ဟုတ်ကဲ့ခင်ဗျာ။ဆိုရင်မောင်လေးဘယ်ကနေလာကြိုင်တာလဲ။လိုင်မျိုးနေရပါခင်ဗျာ။ဟုတ်ကဲ့ပါ။ဘာအစွမ်းစားရည်ပြမယ်လို့စိတ်ကူးထားလဲ။အစိုးပညာပါပဲခင်ဗျာ။ခန်းစားကြည့်မယ်နော်။လမ်းမှာလေတွေ့နိုင်နေစာတင်ကန်နဲ့လဖဲ့ရင်ဆိုင်နေနေရာနဲ့ပြန်ကျဲချစ်ချောင်းငိုကြွေးနေရတယ်အချစ်ချောင်းပူဆွေးနေရတယ်ဟိုးမျက်နှာတွေဒီပြဆိုင်ရတဲ့ကွယ်တော်နေဒီဘောင်မီတိုနဲ့ဒီညဖက်နဲ့ဒီပြိုင်ပွဲကိုလာပြိုင်တာဘာစိတ်ကူးနဲ့ပြိုင်တာလဲဘာစိတ်ကူးမှတော့မဟုတ်ရှိပါခင်ဗျာလဲလဲလဲပေါ့ပါလာပြိုင်နေတော့ပေါ့နော်အဲ့ဒီပေါ့ပါနော်ကျွန်တော် sorry ပါ no ပါ no ပါနော်ဒါဒီတစ်ခါတော့ no ပါဗျโอเคအမလည်း no ပါကျွန်တော်နာမည်ကတော့မောင်လင်းကိုလို့ခေါ်ပါတယ်ကျွန်တော်ကတော့အသက်18နှစ်ရှိပါပြီကျွန်တော်ဆန်းကျောင်းကနေပြီးတော့မြန်မာကောလိပ်တဲ့အစီအစဉ်ကိုလာပြိုင်ခြင်းဖြစ်ပါတယ်အမလီမင်္ဂလာပါမင်္ဂလာပါဗျာဘာလို့ပြောင်းမှာလဲမီးကြောင်းမြင်ကိုလန့်နေပြိသက်ပြန်လဲလန့်နေပြီလာပြန်ဒီမီးကြောင်းကြီးပြိသက်တွေနေနေလဲကလေးငယ်တွေရှိမှာဆိုရှင်လိုက်တော့မလုပ်ဖို့เนาะဒါအရေးကြီးစစ်တရခံကြမှာလေခင်ဗျာလုံးဝလည်းမလုပ်တင်ပါဘူးအဲ့တော့ဘင်းမတိရံမခဘဲနဲ့အောင်မြင်ပြီးဆုံးနေပါစေလို့ဆုတောင်းပေးပါတယ်တင်ရင်ကျိုးစားခင်ဗျာဟုတ်ကဲ့ခင်ဗျာနော်မင်္ဂလာပါတာမင်္ဂလာပါခင်ဗျာသားလေးဘလို့တဲလန့်နေပြင်ပါလဲကျွန်တော်ခုမြန်မာကောလန့်နာဝင်ပြန်မဲ့တဲလန့်ရော extreme တဲလန့်ဖြစ်ပါတယ်ကျွန်တော်လေ့ကျင့်တော့ဆိုလို့ရှင်တော်ခက်ခဲပြီးတော့တော်တော်လေးပြင်ပန်းခဲ့ပါတယ်သူကြီးလည်းအရင်ထွက်ခဲ့ပါတယ်ဒါရဲ့သိကြည့်ခြင်းနေပြီနေတော့ရင်မောလိုက်တာသားလေးရေဟိုကိုအမေတယောက်နေနေဆိုရင်တော့ငါသားလေးကိုအဲ့လိုကြည့်ရမှာမဟုတ်ဘူးပေါ့နော် comment လေးနားထောင်ကြည့်ရအောင်နော်ဟုတ်ကဲ့ကိုတိအရင်ဆုံးပြောပါအောင်အရေးကြီးဆုံးပြောချင်တာကတော့နောက်ကလေးတွေလည်းမလုပ်ဖို့ပါပဲဒါကအရန်အနေနဲ့များပါတယ်ဟိုမိเจ้าတွေရောနော်ပင်အပ်တွေရောနော်ကဲညီမလေးနေနေရင်းနေတုံနေလားဟုတ်ပါအရန်လာသွားတယ်အမလေးစိုးရင်လိုက်တာတရားစိုးရင်လည်းဆိုတော့တခုခုဖြစ်သွားမှာဆိုလို့အဲ့လိုကြီးမိเจ้าကြီးပေါ်ထိုင်ခြိုက်တဲ့အချိန်မှာလေဖောင်းနေဆိုပြီးတော့မျက်စိတွေပါရတယ်အဲ့လိုမျိုးဝင်သွားမှာစိုးရင်သာတိလားကဲမစ္စတာအေးဒါရေဟောလေးဟိုအရှိရှိတိုင်းပြောမယ်တော့ဒါနော်ဒါအားရမှာဒါတိမှာလေနော်ဒါဦးအနေနဲ့ဒါကိုတကယ်ကိုတူတယောက်လို့မြင်လို့ပြောတာနော်အဲ့ဒီပြကွက်အတွက်ဒါမှလည်းအကျိုးမရှိဘူးကြည့်ရလို့မှလည်းဘာမှအကျိုးမရှိဘူးအဲ့ဒါအတွက်ကိုဒါဒါကိုဒါဒါထဲလန့်လို့မြင်တယ်ဆိုလို့ရှိရင်တော့ဒါထဲလန့်မဟုတ်ဘူးဒါခုနကတာကိုဒါထက်ကြည့်ချင်းသားရဲ့ကျမ်းမာရောလည်းအနေများတယ်နော်အဲ့တော့အဲ့ဒီဟာတော့ဦးအလုံးကအမှန်တမ်းပြောတော့ဦးအာမပေးဘူးဟုတ်နော်ကဲ yes or no နားထောင်ကြည့်မယ်နော်ကဲခုနအာမပေးစေကိုမောင်ရရပဲအရင်ပြောပါဒီလိုပြားခွက်တွေနေဆိုလို့ရှင်တော့ဦးကတော့တားကိုဟိုဒီဒီနေ့အတွက်ပေါ့နော်လို့ပါတော့ဒီလိုမျိုးဟာမျိုးထပ်တော့မကျင့်စေချင်ဘူးဒါပေမဲ့နောက်ထပ်ကောင်းကောင်းလေးနေထပ်ပြီးတော့ဖြောပြခြင်းနဲ့ဖြောပြခြင်းနဲ့ဆန္ဒရှိမယ်ဆိုတော့အမကတော့ yes ပါ yes ဒီကနေ့ပါတွေးထွက်သွားကြိုးနဲ့အောင်တော့ပြောလိုက်မယ်နောက်တစ်ဆင့်နဲ့ကြိုးစားပါ yes ပါဒီကနေ့ရိုက်ကြပါခင်ဗျာဟိုညီလေးအနေနဲ့ဘယ်လိုမျိုး creation တွေလုပ်မလဲဆိုတော့ပရိသတ်ရဲ့အကြိုက်ကိုဘယ်လိုရယူမလဲဆိုတော့ညီလေးဒါကြိုးစားပါပေါ့ပရိသတ်တွေကလည်းတကယ်ကိုအနေများတာပြောက်ွက်ဆိုတော့လုံးဝ live မလုပ်ဘူးတော့ဒါအရေးကြီးတာပေါ့နော်ညီလေးကသူ့လေးတုံးလာကြိုးစားပါ okay ဟုတ်ပြီအကောင်းဆုံးကြိုးစားပြီးတော့ဝမ်းသာပါတယ်โอเคကျွန်တော်အမြင်တတ်နေတယ်ဘာမှမပြောနိုင်ဘူးကျွန်တော်ပြန်လာတော့ပဲ
Oh, jono yang pion ni mah, me blue blue pion mana mesti kau me. ครับมาสเตอร์เซลล์งานจุดสุดท้ายเลยโอ้ไม่ใช่พี่บอลมั้งอ๋อตอนนั้นแบบอ๋อจุดสุดท้ายไลน์มิวเนี่ยวันนี้ก็เป็นเรื่องงานเราดังงานนี่สิเนาะไอ้พี่เจนไอ้มาหรอดราม่าเดียวพี่เจนเนาะดราม่าดราม่าสไลน์มิวอ๋อเนี่ยดีมั้ยอ๋อฟงเนี่ยพับลิเคชันอะไรไอ้ดราม่าโซ่ไอ้ดราม่าโซ่เว้ยเนี่ยโอเค TV game sound itu, aku orang orang wan cipin itu sendiri dia. Maybe form hopen aku beli pihak pihak ni nanti cici, aku lepi ara. Ini drum sendiri lepi ara lo, ini TV ane sana, ini cici ara, aku entertain je. Pihak cici ni ada lo, tung dia bawang biru, dia oka guitar, dia oka keyboard, dia oka drum, bawang ni ni juga. Eh, aku mula ni bawa presentation ni nanti bawang biru, aku simpan ni mai, bawang biru kau mai lo, bisa bawa. Jauh no, iya no, masuk sahong bawa no, okay. ที่นั่นตรงไปไปตัดแต่เรื่องดรัมก็สู้ที่ว่าเนี่ยปวดร้องไม่เอาไหมอ๋อแล้วที่ว่าสุดเลยที่ว่าเลยอ่ะฟงจีพี่อาร์มนะเยสหรือโน้อุติไม่ส่วนยี่เหลี่ยวชื่อว่าไอ้เจ้าจะโน้เยสป่ะที่จะกล่าวไหนแต่ไม่เยสโน้จะโน้ว่าตายโน้ว่า มาเลยมาวะทีนี้ไปดูเจ้าเลยเนี่ยยามเลยว่าพี่บอสโอเคปะน่าทำไหมนะโอ้ยยิงคงเสียลูกชายเสีย ตอนนี้เราไม่อยากเที่ยวกันเนาะฉันว่าเราอยากจะไปโนบะโนบะโนจะโนบะไม่กล่าวว่าฮัลโหลฮัลโหลว่าฉันจะมาเรียนในเมรีในเมซาบีบ้างฉันว่าในเมียเราชอบวิธีการที่บ้านเลยเราคิดเอาหน้าบ้านเลยคิดเอาแต่ถ้าเราไม่เคยเรียนในบ้าน กูเชื่อในที่ไปมาที่เด็กกับบลูวาร์นาบาร์ฮุกคลีเรียบเลยคลีมีเรื่องกิจการเนี่ยไปสอนกิจการเนี่ยไปตบกันได้ใช่ไหมฉะนั้นกิจการนี้จะกลุ่มยูอาร์ดีจะไปแต่ไม่ใช่เนาะเซ็งวันจันทร์นักว่าคลาสสิกเนี่ยร็อกเนี่ยตู้เย่อันนู้นปีนี้ดังยองบุตรมาเต็มมาปีปั้มปูปีไปในนั้นเราดิฉะนั้นเราจะกิจการส่วนนี้เราส่งสินค้าออกมาใช่ไหมไอ้สิ่งนี้เลยมาเลยกิจการนี้เราจะตู้เย่ส่วนเราปัจจุบันดีมั้ย แล้วเช่นสูงมาล่ะโอ้กิจการเนี่ยปัจจัยเช่นกิจการเนี่ยปัจจัยยาดีไปพี่อ่ะมาพอโอเคไหมอ๋อเข้าไปวิเศษเหมือนจะอยากก้าวไปเรื่องนี้มาเลยโอ้ใช่แล้วเลยมาเดลิกาสุดพี่เอ็มเอ็ดเนาะจะเป็นยังไงฮัลโหลฮัลโหลเดนเนาะโอเคปะ
aku mali diwara, ho metal amusa bo, na tangji aro, ho takuku lo, belu komle, piojen bo me, tcha just de, komali le belu lamle lo, na tangji me no. Kau mali tike yu ti sajuan je, tau di lara me yen boleh mali. Tumnya aku. มีเมเทสจริงกูจะเอาแค่ปี้ด่าเลยส่วนปู่ย่าด่าชิเมนรู้เทนเลยเนาะถ้าแล้วตาบ่อเทนจริงเลซ่าพี่แล้วเปล่าเลยสักกะลงมาโอเคเว้ยตะคู่ตริถ้ามีด่าดีแท้อ่ะตีแท้ตั้วได้ปုံซันเนี่ยเค้าเนี่ยตั้วได้ปုံซันเนี่ยไม่ตู่อู้เทนน่ะฮะโอ้บลูก็ดีบ่เอาละปုံซันမျိုးเนี่ยโอเคโอเคเอ้อล่ะเลยรอตริถ้ามีไล่ได้เลยเจตุติมาเลยโอเคโฟลดิ้งนี่เลโฟเชียร์ยาไปป่ะเนาะอะเช่นซ้อมมาโม ใช่ป่ะเลยเยสเยสครับโอเคจนเราเล่นตัวจ่าเลยถ้าดูหลุดอ่ะไม่เข้าเป็นน่ะดิไอ้หลุดเลยตะบิ้วหลุดถ่าเลยเยสป่ะโอเคแล้วตัวเลยเอาเดี๋ยวสักทีครีเอชั่นอเสร็จเลยดิเอาละเดี๋ยวไก่น้องเนี่ยตะบิ้วด้วยจินเนี่ยด้วยเยสป่ะเยสป่ะโอเคบายโอเคบายพี่น้องยินดีด่ากองซง Audition 多少钱？ Audition 多少钱？ Audition 多少钱？